COVID-19 ကိုဖြစ်ပွားစေတဲ့ဗီဇပြောင်း SARS-CoV-2 virus တွေကိုအထူးသတိထားကာကွယ်ကြဖို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထပ်မံအသိပေးနှိုးဆော်ထားပါတယ်။အဲ့ဒါအပြင်ဇန်နဝါရီလ25ရက်ကပိုးတွေ့ရှိမှုနဲ့သေဆုံးမှုအနှိမ့်ဆုံးကိုကျဆင်းခဲ့ပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့ကျမတို့ရဲ့သတင်းတောက်တင်းတင်းစော်ကိုဆက်သွယ်မေးမြန်းကြည့်ပါဦးမယ်ရှင်။တင်းတင်းရဲ့ဒီမျိုးဗီဇာပြောင်း virus တွေနဲ့ပတ်သက်ပြီးတော့လေကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကအသိပေးထုတ်ပြန်ထားတဲ့အခြေအနေလေးကိုအရင်ဆုံးပြောပြပေးပါနော်။ဟုတ်ကဲ့ပါရှင်။ဒီ COVID-19 ရောဂါဖြစ်စေတဲ့ virus ပေါ့နော်။ဒီ virus ဟာအချိန်ကာလကြာမြင့်လာတဲ့အများပေါ့နော်။အာကူးစက်မှုတွေကလည်းတဖြည်းဖြည်းနဲ့မြန်ဆန်လာတဲ့မျိုးရိုးဗီဇာတွေကလည်းပြောင်းလဲလာတယ်ပေါ့နော်။အဲ့လိုမျိုးရိုးဗီဇာပြောင်းလဲလာတဲ့ virus ပိုးဟာဆိုလို့ရှင်လေဒါတခြားနိုင်ငံတွေမှာဆိုလို့ရှင်ကူးစက်တယ်မှာမှုကတော်တော်လေးကိုများနေတဲ့အခြေအနေပေါ့နော်။ဒါကြောင့်မလို့ဒီအင်္ဂလန်နိုင်ငံတို့တောင်အာဖရိကနိုင်ငံနောက်ပြီးတော့နိုင်ဂျီးရီးယားနိုင်ငံဒီနိုင်ငံတွေမှာစတင်တွေ့ရှိခဲ့ရတဲ့ဒီဗီဇာပြောင်းကိုရိုနာ virus ပိုးတွေပေါ့နော်။ဒီ virus ပိုးတွေကိုတော့အထူးသတိထားပြီးတော့နေထိုင်ကြဖို့ကိုမြန်မာနိုင်ငံရဲ့ကျန်းမာရေးနဲ့အားစားဝန်ကြီးဌာနကထပ်ပြီးတော့အသိပေးထုတ်ပြန်ထားပါတယ်။ဒီပိုးတွေကတော့မြန်မာနိုင်ငံမှာတော့အခုလောလောဆယ်မှာတော့မတွေ့ရှိရသေးဘူးပေါ့နော်။ဒါပေမဲ့ဒီဗီဇာပြောင်းတဲ့ဒီ virus ပိုးဆိုတာကတော့ virus ရဲ့သဘောသဘာဝအရာပေါ့နော်။ဗီဇာပြောင်းတာကတော့အများတမ်းမှုကိုဖြစ်ပေါ်နေတယ်။နောက်ပြီးတော့ဒီမြန်မာနိုင်ငံမှာတွေ့ရှိနေရတဲ့ဒီ virus ပိုးဟာဆိုလို့ရှိရင်အချိန်မီးပေါ့နော်။ဒီကူးစက်မြန်virus ပိုးဖြစ်ဒါပြောင်းလဲတနိုင်တဲ့အခြေအနေမျိုးကိုရှိတဲ့အတွက်အထူးသတိထားပြီးတော့နေထိုင်ကြဖို့ကိုကျန်းမာရေးနဲ့အားသာဝန်ကြီးဌာနကထပ်ပြီးတော့ဒါထုတ်ပြန်ထားတာဖြစ်ပါရှင့်မြန်မာနိုင်ငံရဲ့တည်ပြုလူနာအများစုယောဂလက္ခဏာမပြတာနဲ့ပတ်သက်လို့ရောဘာတွေများသတိပေးထားပါသေးလဲရှင့်ဟုတ်ကဲ့ပါရှင်မြန်မာနိုင်ငံမှာဆိုလို့ရှိရင်ပေါ့နော်အခုလက်ရှိချိန်ကြီးဆိုလို့ရှိရင်တော့ဒါအတေပြုလူနာစုစုပေါင်းက33,000ကျော်အထိရှိသွားခဲ့ပြီပေါ့နော်အဲ့ဒီ33,000ကျော်ထဲမှာဆိုလို့ရှိရင်တော့ယောဂလက္ခဏာတစ်စုံတစ်ရာမပြတဲ့သူက63,000ကျော်အထိပါဝင်နေပါတယ်ဒီလိုမျိုးယောဂလက္ခဏာတစ်စုံတစ်ရာမပြဘူးဆိုတာကသူ့မှာဆိုလို့ရှိရင်ဒါ COVID-19 ယောဂလက္ခဏာဖြစ်တဲ့ဖျားတာနောက်ပြီးအနမ်းပြောက်တာနောက်ပြီးဒီယောဂလေးပေါ့နော်တစ်စုံတစ်ရာတစ်ခုမှမရှိဘဲနဲ့သူကလုံးဝလူကောင်းပကတိအတိုင်းပဲဖြစ်နေပြီးတော့မှသူ့ကို positive ကြီးရခါမှသူမှ positive ဖြစ်နေတာတွေကဒါ63ရာခိုင်နှုန်းထိရှိနေတာဖြစ်ပါတယ်အဲနောက်ပြီးတော့ပေါ့နော်သူ့ကိုစစ်တဲ့အခါမှဆိုလို့ရှိရင်လည်းဒီပထမတစ်ယောက်ကတော့ဒါ positive ဖြစ်သွားတယ်ပေါ့နော်အဲ positive ဖြစ်သွားတဲ့သူနဲ့ထိတွေ့ထားတဲ့ contact တွေကိုစစ်ဆေးတဲ့အခါမှဆိုလို့ရှိရင်လည်းသူတို့မှယောဂါတွေကိုကူးစက်ခံလာရတာကိုတွေ့ရှိနေရတယ်အနောက်ဘက်ကဒါကုန်နေရင်မောင်းနေပေါ့နော်ဒီရင်မောင်းတွေကိုစစ်ဆေးတဲ့အခါမှဆိုလို့ရှိရင်လည်းသူတို့မှတော့ယောဂလက္ခဏာသစုံတရားမရှိဘဲနဲ့စစ်လိုက်တဲ့အခါမှဒါ positive ထွက်လာတာဆိုတော့ဒါလူတွေကလည်းဒီ63ရာခိုင်နှုန်းထဲမှာပါဝင်နေတာပေါ့နော်ဒါကြောင့်မလို့ဒီလိုမျိုးယောဂလက္ခဏာသစုံတရားမပြတဲ့လူတွေကလူလူချင်းမှာအခုလက်ရှိအခြေအနေကိုရှိနိုင်မှာသေးတယ်ဒါကြောင့်မလို့အဲ့လိုမျိုးရှိနိုင်သေးတဲ့အတွက်ပေါ့နော်ဒီကျမိုင်နဲ့အားသာဝန်ကြီးဌာနကအထူးသတိထားပြီးတော့နေထိုင်မှုကိုလည်းထပ်ပြီးတော့ထုတ်ပြန်ထားပါတယ်အဲ့လိုမျိုးသတိထားပြီးနေထိုင်ရမယ့်အပြင်ကိုဒါ COVID-19 စီးကံနေဖြစ်တဲ့ဒါတရားနဲ့တရား6ပြည်ပွားကနေပြီးတော့ဒါဆိုဆက်စံတာအနောက်ဘက်မတ်စတာလက်စီတာဒါတွေကိုလည်းအမြဲမပြတ်ဒါလှုပ်ဆောင်သွားဖို့အတွက်ကိုလည်းဒီကျမိုင်နဲ့အားသာဝန်ကြီးတွေတိုက်တွန်းထားရပါတော့နောက်ပြီးတော့မြန်မာနိုင်ငံမှာဆိုရင်ကာကွယ်ဆေးရရနေပေါ့နော်ကာကွယ်ဆေးကအဲ့လိုမျိုးကာကွယ်ဆေးရနေတဲ့ဆိုပေမဲ့လည်းကာကွယ်ဆေးကဒါယောဂပီးပေါ့နော်လူမျိုးယောဂပီးစီမဟုတ်တဲ့အတွက်ကိုလည်းဒါဟိုကာကွယ်ဆေးရဆိုရှင်လည်းဒါအပြည့်အဝဒါတရားရရင်တော့ကာကွယ်ပေးနိုင်မယ်လို့လဲဒါအမခံထားတာမရှိသေးတဲ့အတွက်ကိုပေါ့နော်ခုနကပြောတဲ့ဒါလက်ဆေးရမတ်စတာဒါတွေကတော့အမြဲတမ်းလုပ်နေရအောင်မဆိုးဘူးတော့သိရပါရှင့်မနေ့ကဒီပိုးတွေ့လူနာနဲ့သေဆုံးလူနာအနှိမ့်ဆုံးအထိရောက်ခဲ့တဲ့အခြေအနေကိုလည်းပြောပြပေးပါဦးနော်ဟုတ်ကဲ့ပါရှင်ဇန်နဝါရီ25ရက်နေ့မှာဆိုလို့ရှိရင်ပေါ့နော်ဒါပိုးတွေ့လူနာကဒါ380ကျော်ကိုပဲတွေ့ရှိခဲ့တယ်ပေါ့နော်400အောက်ကိုတစ်ဖြည်းဖြည်းနဲ့ကျဆင်းလာပြီပေါ့အရင်တော့ဆိုလို့ရှိရင်တော့400ကျော်500ကျော်ဒါ400ကျော်500ကျော်ကကျဆင်းလာတယ်ပြောရမယ်ဒါတော့မနေ့ကတော့ဒါအနှိမ့်ဆုံးပေါ့နော်နောက်ပြီးတော့သေဆုံးလူနာပေါ့သေဆုံးလူနာနေနဲ့ဆိုလို့ရှိရင်အရင်ကဆိုလို့ရှိရင်တော့10ယောက်နဲ့အထက်မှာပဲရှိပါတယ်14ယောက်18ယောက်17ယောက်ရှိပြီးတော့မနေ့ကဆိုတော့9ယောက်ပဲရှိပါတယ်ဒါတော့သေဆုံးမှုဒါလူနာအရေးတက်လဲကျဆင်းလာတယ်လို့ပြောလို့ရပါတယ်နောက်ပြီးတော့ပိုးတွေ့မှုຢာကန်တော့ပေါ့နော်ပိုးတွေ့မှုຢာကန်တော့အနေနဲ့ပြောရမယ်ဆိုလို့ရှိရင်မနေ့ကဆိုရင်1.1ຢာကန်တော့ပဲတွေ့ရှိခဲ့တာဖြစ်ပါတယ်ဒါမှမဟုတ်ပိုးတွေ့မှုຢာကန်တော့တော့ဒါ300ခိုင်နှုန်းအောက်ကိုပေါ့နော်တဖြည်းဖြည်းနဲ့ကျဆင်းလာတာဟာဆိုလို့ရှိရင်တော့17ရက်လောက်ရှိပါပြီ300ခိုင်နှုန်းအောက်ကျတာကတော့ဒါ1.4 1.2 1.3 1.1 စသဖြင့်ပေါ့နော်ဒါလိုမျိုး300ခိုင်နှုန်းအောက်ကိုကျဆင်းလာတော့ဒါ17ရက်လောက်ရှိနေပြီပေါ့နော်နောက်ပြီးတော့ပေါ့နော်ဒီခုနကပြောလို့ပဲတိတ်ဆုံးတာကျတော့ဇန်နဝါရီ25ရက်နေ့ကဒါ9ယောက်ပဲရှိခဲ့တယ်ဒါကတော်တော်လေးကိုပေါ့နော်တိတ်ဆုံးမှုနှုန်းအနေဆုံးကိုကျဆင်းလာတယ်လို့ပြောလို့ရပါတယ်ရှင်အခုရပိုင်းတွင်မှာဆိုလို့ရှိရင်ပေါ့နော်ရန်ကုန်ရဲ့ဒါပိုးတွေ့မှုရခိုင်နှုန်းကလည်း100အောက်ကိုကျလာတယ်ကိုသိရပါတယ်ဒါပေမဲ့မန်လေးကတော့100အထက်မှာရှိနေပဲပေါ့နော်အခုရပိုင်းရဲ့ဒါကျမိုင်နဲ့အားသာဝန်ကြီးဌာနရဲ့ပိုးတွေ့တဲ့စာရင်းထုတ်ပြန်ချက်တွေရဆိုလို့ရှိရင်တော့ဒါတနင်္ဂနွေလုံးမှာဆိုလို့ရှိရင်တော့ပိုးတွေ့မှုအများဆုံးကတော့ရန်ကုန်တိုင်းမဟုတ်တော့ဘဲနဲ့မန်လေးတိုင်းဖြစ်လာတာကိုတွေ့ရပါတယ်ရှင့်ဒါကတော့မျိုးဗီဇာပြောင်း SARS-CoV-2 virus တွေနဲ့ပတ်သက်လို့ကျမရေးနဲ့အားကစားဝန်ကြီးဌာနကသတိပေးထားတဲ့အခြေအနေကိုကျမတို့ရဲ့သတင်းတောက်တင်းတင်းစော်ကိုမေးမြန်းထားတာဖြစ်ပါတယ်ဆက်လက်ပြီးတော့သတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်